American ပြည်တော်စုကကျွန်တော်တအားလေးစားတဲ့တမားတော်လည်းဟုတ်တယ်သူတည်တနာပညာရှင်ဟုတ်တယ်ဒေါက်တာ Vincent Valenti က1982ခုနှစ်ကနေစပြီးတော့မှသူကလူပေါင်း 3,000 တော့ကိုကိုလေးချင်း short ချရတယ်။ပေါင်405လောက်ရှိတဲ့သူကို short ချရတဲ့ programmer တော့ပေါင်နေတယ်။အမှတ်မတင်ပါတော့သူပါတွေ့တယ်ဆိုရှင်ဒီလိုမျိုးကိုယ့်ရဲ့စားချင်းအိတ်ချင်းကိုမထိန်းချုပ်နိုင်တယ်။တချို့တွေဘဝမှာအဲ့လူတွေကတကယ်စိတ်ပိုင်းဆိုင်ရာဒဏ်ရာတွေလည်းများသလိုသူတို့ကပါဆိုကလေးဘဝတော်ဒဏ်ရာရခဲ့တာလည်းများတယ်။အထူးသဖြင့်သူကမေးမယ်ဆိုရင်မဘယ်အချိန်စဝလာတာလဲ။ဆို28နှစ်အမျိုးသမီးတယောက်ကသူကပြောလဲဆိုလို့ရှင်17နှစ်ပြည့်မှာသူစပြီးတော့မှဘဝလာတယ်။အရန်ကိုသူဝလာသူအရန်ကိုစားရမယ်အိတ်နဲ့သူစိတ်ပိုင်းဆိုင်ရာပြဿနာတွေဖြစ်လာတယ်။ဘာကြောင့်လို့စဖြစ်တာလဲလို့ဒီအချိန်မှာအဲ့အရွယ်မှာသူ့အဖိုးကသူ့ကိုမဒိန်းချင်းနဲ့လေလို့သူကပြောတာဖြစ်ပါတယ်။ဆိုတော့ထူးဆန်းတာအိတ်ရှာဖွေမှုကအဲ့ရဲ့အတိုင်းပဲသူ့ရဲ့ဒီလူနာတွေရဲ့အများစုကဘာဖြစ်လဲဆိုကလေးဘဝမှာတကယ်ဆူဆူရွားတန်းတွေများခဲ့55ရာခိုင်နှုန်းတော့သူ့ရဲ့လူနာတွေကဆိုလိမ်မိုင်းဆိုင်ရာမတရားပြုချင်ခြင်းကိုဒီငယ်ရွယ်တဲ့အချိန်ခံနေရတယ်။ဆိုတော့လိမ်မိုင်းဆိုင်ရာမဟုတ်ဘဲနဲ့တခြားဆူရွားတဲ့ဟာတွေလည်းဖြစ်ခဲ့တဲ့ဟာလူတွေကလည်းအများကြီးပဲရှိတယ်။ဆိုတော့အဲ့ကနေစပြီးတော့မှာဒီ American ပြည်တော်စုရဲ့ယောဂါထိန်ချုပ်ရေးနဲ့ကာကွယ်ရေး Center for Disease Control ကသိပ္ပံပညာရှင်သူတည်တနာပညာရှင် Dr. Robert Hunter နဲ့သူတို့တွဲပြီး American Soya PF Fund နဲ့သူက research လုပ်တယ်အဲ့ဒါပါလဲဆိုကလေးဘဝမှာရခဲ့တဲ့ဒဏ်ရာရင်းနဲ့ပတ်သက်ပြီးတော့ research လုပ်တာဖြစ်ပါတယ်ကမ္ဘာပေါ်မှာအကြီးအမားဆုံးသောဒီ childhood trauma တနည်းအားပြောမယ်ဆို adverse childhood experiences နဲ့ပတ်သက်တဲ့ဒီစန္ဒရှာဘုရားတို့လုပ်တယ်ကလေးဘဝမှာဒဏ်ရာတွေများနေပြီတကယ်ကြီးတဲ့အချိန်မှာဘဝတွေကလူမှုရေးပြဿနာတွေ၊ကျန်းမာရေးပြဿနာတွေ၊စိတ်ပိုင်းဆိုင်ရာပြဿနာတွေဖြစ်မှုရတိုင်းတော့အယောင်တိတာတော့များတယ်ဆိုတော့တွေ့ရတာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမြောက်ဘက်နဲ့မြန်မာနိုင်ငံအရှေ့ဘက်ပိုင်းမှာလူရစီပြဿနာတွေအများကြီးရတဲ့ကြောင့်မိသားစုတွေအိမ်ဆောင်တွေကမမျှော်လင့်မနေကြွေးရတယ်တကယ်ဘဝမှာရှင်းသာစေတယ်အများကြီးတွေ့ကြုံရတယ်အဲ့လိုတွေ့ကြုံနေတဲ့ကျွန်တော်တို့ရဲ့ကလေးတွေကျွန်တော်တို့ရဲ့စေတောတတ်တွေတကယ်အပြစ်ဒုစရိုက်တွေခိုက်ရင်ဖြစ်ပွားမှုတွေလိမ်မိုင်းဆိုင်ရာပြဿနာတွေလူကုန်ကူးခံရခြင်းတွေဒီဘဝရဲ့အေးစားပေါင်မိုက်တဲ့အထူးချမ်းသာမှုတွေမှာကျွန်တော်လက်လွတ်ဆုံးရှုံးနေရတာဖြစ်ပါတယ်ကျွန်တော်ဒီစက်ကြောတဲ့အရွယ်မှာကျွန်တော်အချိန်မကူတာနိုင်လို့ရှိရင်သူတို့ကလေးဘွားရဲ့တန်ရာသူကြီးတဲ့အချိန်ထိတကယ်ကိုနှစ်ပေါင်းများစွာတကယ်ကိုပါသွားနိုင်ဖြစ်ပါတယ်။အဲ့ဒါမို့လို့ကျွန်တော်တို့ဒီစက်ကြောတဲ့တကယ်ကိုအထီးကျန်တဲ့အချိန်ကိုဝန်းနေတဲ့အချိန်မှာကျွန်တော်တို့ထိုင်ပြီးနိုင်လို့ရမ်းမဲ့အရေးကြီးတယ်။သူတို့နဲ့အတူထိုင်ပြီးနိုင်လို့သူတို့နဲ့အတူစကားပြောပြီးအဲ့ဒါမို့လို့ကျွန်တော်ဒီတလအကြောင်းမတ်လ18ကနေဧပြီ19ရက်နေ့ The School of Restoration ဆိုတာပြုပြတ်တဲ့ဟာတွေပြန်တည်ဆောက်ဖို့ဆုံးရှုံးတဲ့အရာတွေပြန်ပေးဖို့ဆိုတော့သူတို့ရဲ့ဘဝတွေဒီပြုပြတ်နေတဲ့အရာတွေကိုကျွန်တော်တို့ပြန်တည်ဆောက်ပေးနိုင်ဖို့ကြောင်းလို့ပြောရချင်းကျွန်တော်တို့ဆရာတွေကသင်တယ်သူတို့နားပဲထောင်ဆိုရအကြောင်းမျိုးမဟုတ်ပါဘူးကျွန်တော်တို့သူတို့နဲ့ဒီစာသင်ချိန်တွေပြင်ပေါ်တော့သူတို့နဲ့ထိုင်ပြီးတဲ့အချိန်တွေမိကုန်းတွေပြန်ဖြည့်ပေးတဲ့အချိန်တွေနောက်တကယ်နှစ်ဦးလဲလိုအပ်တဲ့သူတို့တကယ်ဆွေးနွေးပေးတဲ့အချိန်တွေကျွန်တော် professional counselor တွေကနေဆွေးနွေးပေးတဲ့အချိန်တွေကျွန်တော်ရှိမှဖြစ်ပါတယ်သူတို့ဘဝတွေရဲ့အနာဂတ်မှာဖះရှင်ရဲ့တကယ်ကြီးမားတဲ့ပြင်ဆင်တော်မူသောအကျံအစီကိုကျွန်တော်တို့ကြီးညာနိုင်မှုသူတို့တွေကကြီးမြတ်တဲ့သူတွေဖြစ်တဲ့ဆိုတော့ကျွန်တော်တို့ယုံကြည်ပေးနိုင်မှုသူတို့နဲ့ယက်တည်ပေးနိုင်မှုသူတို့ပြောထုတ်ပေးနိုင်မှုကျွန်တော်တို့အတူရှိမှဖြစ်ပါတယ်ဒီတလအကြောင်းကိုဟိုစီးရင်သွင်းမှုကျွန်တော်ဖိတ်ခေါ်ချင်တာဖြစ်ပါတယ်ကျွန်တော်နဲ့တီးတဲ့ဆက်ကြောသက်တွေဒီဗီဒီယိုအပြင်ကျွန်တော်ပြောလို့ပါတယ်တကယ်လူမပြည့်ခင်ကျွန်တော်တို့လူကြီးကကန့်သက်ထားတာဖြစ်ပါတယ်အကြောင်းအကျောင်းစာ50ပဲလက်ခံပြီးတခြားလူတွေကိုအပြင်ကနေလက်ခံမှာဖြစ်ပါတယ်အမလို့လူမပြည့်ခင်အချိန်ဒီဖုန်းဆက်ပါဒီမှာရေးရတဲ့ဖုန်းနံပါတ်ဒီကိုဆက်သွယ်ပါအရန်လဲသတိရတယ်လို့ပြောချင်တယ်နောက်တင်တို့ကတကယ်တန်ဖိုးရှိရတဲ့သူဖြစ်ပါတယ်တင်တို့ကချစ်ချင်းကိုခံထားရတဲ့သူဖြစ်ပါတယ်ဘဝဆိုတော့ကိုထင်းတယ်လို့ဒီဘဝရဲ့တိုင်အားကြောင့်ကိုရှောက်ပြီးတော့မလုံးအောင်မှာမဟုတ်ပဲနဲ့တကယ်ကြီးမားတဲ့အနာသက်လမ်းစဉ်ကိုရှောက်လမ်းမှုရတဲ့အတွက်ဘုရားရှင်ရဲ့အကြံစီတိုင်းရှောက်လမ်းမှုရတဲ့အတွက်ကျွန်တော်ဖိတ်ခေါ်ချင်တာဖြစ်ပါတယ်တင်တို့ကိုဘုရားရှင်ကောင်းချီးပေးပါစေ